Potter ကြိုက်တဲ့လူတွေအတွက် US ရောက်ရင်မဖြစ်မနေတွားတင်တဲ့နေရာလေးကိုဒါခေါ်သွားမှာဖြစ်ပါတယ်။ Hello အားလုံးပဲမင်္ဂလာပါထားပါဒီနေ့ကတော့ Harry Potter ကြိုက်တဲ့လူတွေ US ကိုရောက်လို့ရှိရင်မဖြစ်မနေလာတင်တဲ့ဒီ Harry Potter ကဘာကြီးတဲ့ကိုထားခေါ်အောင်ဖြစ်ပါတယ်ဒီဆိုင်လေးကတော့နယူးယောက်မှာရှိတယ်ဒီဆိုင်ကိုဖွင့်ထားတာ9နှစ်လောက်ရှိပြီပေါ့နော်သူကဆိုင်ထဲကိုဝင်တာနဲ့လုံးဝ Harry Potter စကားတဲ့ရောက်သွားသလိုမျိုးခံစားရစေတယ်ပေါ့နော်ပြီးရင်အဲ့ဒီမှာတုံးထားတဲ့အသုံးဆောင်ပစ္စည်းတွေအကုန်လုံးဒီမှာတနေရာထဲမှာလဲရတယ်ရနိုင်သလိုတင်ဝယ်ခြင်းနဲ့ဝယ်လို့ရတယ်ဆိုတော့လေလုံးဝကိုတော်တော်မိုက်တဲ့အထဲမှာပါတယ်ပေါ့နော်ပြီးရင်သူကလေလူစိတ်ဝင်စားအောင်လူလေတစ်ခုတစ်မျိုးပေါ့နော်နေရာပေါင်းစုံကိုလုပ်ပေးထားတယ်ဒီမှာဆိုလဲကြည့်ပါအောင်တကယ် Harry Potter ကားတွေကလိုမျိုးရောက်သွားတယ်လို့မျိုးခံစားအောင်သူကလုပ်ပေးထားတယ်ပေါ့နော်ကြရင်တော့ဒီနေရာကလေ Harry Potter ပစ္စည်းရောင်းတဲ့ဆိုင်လို့ပြောလို့ရတယ်ပေါ့နော်သူကအဲ့လိုမျိုးဆိုင်အကြီးကြီးဖွင့်ထားတာပေါ့နော်အဲ့ဒါကိုမှ3ဓာတ်လောက်ရှိတယ် Harry Potter ဟာတွေနဲ့ပတ်သက်ပြီးတော့ပဲဖွင့်ထားကျွန်တော်ဘာမှမရောင်းဘူးပေါ့နော်ကောင်းလားမသိစားဘူးလေးချစ်စရာလေးထားလိုက်တာ so cute also this one oh so cute ဦးတတေးလေးအစီလေး wow so good နောက်တစ်ခုလို့လို့ရတဲ့နေရာကတော့ဒီ green screen နဲ့ပေါ့နော်ကိုတိုင်း movie ထဲမှာခန်းစားလို့သူမျိုးပေါ့နော်အဲ့လိုမျိုးနောက်ခံ green screen နဲ့လုပ်ပြီးတော့ပေါ့နော်ကိုယ့်ရဲ့ပုံကိုလုပ်လို့လည်းရတယ်ပေါ့နော်တကယ်တမ်းသူတို့အဲ့မှာတော့ထိုင်လိုက်တာတော့လှုပ်နေရပေါ့နော်ထားတော့အဲ့ဒါကိုမထွိုင်းကြည့်ခဲ့ဘူးနည်းနည်းလေးစီးစီးရလဲပါတယ်ပြီးတော့ထား Harry Potter fan တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လည်းကြိုက်တဲ့ထဲမှာပါတော့ထားလာကြည့်ရပေါ့နော်I know that. Harry Potter. Harry Potter. Harry Potter. ဘယ်ကနေပြီးတော့မှဲ့ပေါ်လာတယ်။လာရော။လာတယ်လို့အဲ့ဒါပြောတာမသိဘူးနမရပါလဲမသိဘူး။ဘောတော်လာပဲ။ Snap. Harry Potter. တော့စံထဲမှာဖုန်းယူရမှာပေါ့ဟုတ်လားကိုကတော့ဟုတ်ပါပါမရှိပဲဖြစ် try ကြည့်ရမယ့်အရာကတော့ butter beer ဆိုတဲ့ဟာမျိုးလေးပေါ့နော်သူ့ရဲ့ဟာ Harry Potter ကားထဲမှာလဲသူတို့တောက်ခဲ့တဲ့ဟာလေးပေါ့နော်အဲ့ဒါက$14လောက်ပေးရတယ်နောက်ပြီးတော့သူ့ဟာအပူတဲ့အေးဆိုပြီးတော့တက်မျိုးရှိတယ်ပေါ့နော်ထားတော့တစ်ခုစလုံး try ခဲ့တယ်ထားရဲ့ကောင်လေးကတော့အပူတောက်ကြည့်တယ်ပေါ့နော်ထားတော့အေးတောက်တယ်အပူကတော့ထားကြိုက်တယ်တဲ့မပါဘူးအေးရမှတည်းတည်းချိုတယ်ပေါ့နော်သူ့ကိုတော့ထား8 out of 10ပဲပေးရဘာဖြစ်လို့လဲဆိုတော့သူအရန်ချိုလို့ပေါ့နော်ထားသိပ်မကြိုက်ဘူးအဲ့ဒါကြောင့်မလို့ 8 out of 10ပေးပါတယ်နောက်ပြီးတော့ဒီခွက်လေးကိုဒီလိုမျိုးဆေးပြီးတော့ပေါ့နော်ထားလို့အိမ်ကိုပြတ်တယ်ဝါလို့ရတယ်ဆိုတော့လေအပတ်တရလေးတစ်ခုတည်းနဲ့ထားလို့ရတယ်ဆိုတော့အရန်ကိုအဆင်ပြေပါတယ်ဘော်လေးတော့ပါဒါလေးကတော့ဘောလုံးပြန်လေးကိုကိုစားပြုထားတဲ့ပုံစံလေးဆိုတော့ထားရဲကြိုက်လို့ဒါလေးတစ်ခုတော့ဝယ်ခဲ့ပါတယ်ဒီ vlog တွေကတော့ဒီလောက်ပါပဲအဆုံးထိကြည့်ပေးလို့လည်းကျေးဇူးများတင်ပါတယ် see you in the next video bye